ကျေးဇူးသူပရိသတ်အားလုံးမင်္ဂလာပါ။ဒီနေ့မှာတော့မန္လိမှာဆုံးတွဲနှစ်တွဲအထည်ဆိုင်ကိုဝင်ပြီးဓမြတိုက်တဲ့အကြောင်းဖော်ပြပေးပါမယ်။မန္လိမြို့ချမ်းရင်သာဆန်မြို့နယ်အတွင်းမှာရှိတဲ့လူစီကားရနေရာမှာဖွင့်လှစ်ထားတဲ့အထည်ဆိုင်တစ်ဆိုင်နဲ့ဆုံးတွဲနှစ်တွဲဝင်ပြီးတော့ဓမြတိုက်ခဲ့ကြောင်းသိရပါတယ်။ဂျုံလာလီရဲ့မနက်9နာရီကမှချမ်းရင်သာဆန်မြို့နယ်ပြည်ချင်းမြက်ရှင်ရက်ကွက်လမ်း6032လမ်းနဲ့33လမ်းကြားမှာရှိတဲ့ WD ဘော်ကျူအထည်ဆိုင်မှာရှိတဲ့တပြတိုက်ခိုက်ခံရတဲ့အကြောင်း32လမ်းကဒေသခံကဆိုပါတယ်။ဆိုင်မှာဝင်နှစ်ယောက်ပဲရှိတဲ့အချိန်မှာတပြတိုက်ခံရတာတပြတွေကဆိုင်ကယ်နှစ်စီးနဲ့လာတာဝန်ထမ်းတွေစီကဖုံးနဲ့လက်ဝတ်ပစ္စည်းတွေယူသွားတယ်။ဆိုင်ရောင်းရငွေတွေလည်းယူသွားတယ်ဝန်ထမ်းတယောက်ကိုရေချိုးကနဲ့ပိတ်ခဲ့တယ်လို့လူကောင်းကဆိုပါတယ်။တပြတွေကအဲ့ဒီဆိုင်အထည်ဆိုင်ရဲ့ဝန်ထမ်းနှစ်ဦးထံကလည်းငါးမူသားရွှေဆွဲကြိုးတပုံတမတ်တာငကတ်တရံဖုံးနှလုံးနဲ့ဆိုင်ရောင်းရငွေငွေကြေးတသိန်းကျော်ယူသွားကြောင်းခိုင်မာတဲ့သတင်းမျိုးကဆိုပါတယ်။ဝန်ထမ်းကောင်မလေးတွေကရေချိုးကနဲ့မှပိတ်မိနေတာပေါ့။မင်းနဲ့ဆက်လောက်ကြတော့ဆိုင်ကိုလူရောက်လာပြီးမှဓမြတိုက်ခတ်ရမယ်သိတာရဲတွေရောစစ်သားတွေရောလာစစ်ပြီးပြန်သွားတယ်တရခန်းကိုတော့မမိသေးဘူးလို့ကြားတယ်လို့၎င်းကမိုးလဲ 2:15 မိနစ်မှာဆိုပါတယ်မိလာ31ရက်ကလည်းမန်လေးမြို့လေကောင်မှာရှိတဲ့စစ်သားရှင်ဆိုင်ဓမြတိုက်ခတ်ရပြီးတော့ရွှေတွေစုစုပေါင်း၄ပိတ်သားကျော်ပါသွားခဲ့ပါတယ်ဆက်လက်ပြီးတော့မော်ရွာမြို့ပေါ်ကင်းပတ်ထွက်လာတဲ့စစ်ကဖြတ်တိုက်ခံရတဲ့အကြောင်းဖော်ပြပေးပါမယ်စကိုင်းတိုင်းမော်ရွာမြို့ဆက်မှုဆောင်တင်ကင်းပတ်ထွက်လာတဲ့စစ်ကားတစ်စီးကိုဂျာပြတ်တိုက်ခတ်ရမှာစစ်သား9ယောက်သေဆုံးပြီးတော့လနဲ့နဲ့လက်သိစေရမိတဲ့ကြောင့်မောရအခရံအမှတ်လေးတည်ရင်ချင်းတွင်အတက်ဖို့ကဆိုပါတယ်ဂျော်လာတုံရမနက်စင်တိုင်းမိနစ်40ခန်းမှာမောရမျိုးစက်မှုဆောင်တမစိတ်တာလမ်းမှာစစ်သားတွေလိုက်ပါလာတဲ့ကားကိုကြားပြတ်တိုက်ခတ်ခဲ့တာဖြစ်ကြောင်းသိရပါတယ်သူတို့ကကင်းပတ်ထွက်တာတခါတလေပြည်သူတွေစီကပစံတောင်းနေအင်အားကတော့ဆင်းရောက်လာပါတယ်ကျွန်တော်တို့ကကားကိုအလေးကဖြတ်ပြတာနောက်က6ယောက်ကတော့ပွေချင်းပြီးသေးတယ်တယောက်ကအောက်ကိုပါပြုတ်ကြတယ်အနိကကိုပြစ်တာဒရိုင်ဘာလည်းမှန်တယ်အလောင်းကိုလာကောက်တယ်ကားကလည်းဂရိတ်နဲ့ပြန်သေးသွားတယ်လို့မွေရခရံအမှတ်လေးတရင်ချင်းရင်အတက်ဖို့ကတောင်းရင်ရှိသူကဆိုပါတယ်တိုက်ခတ်မှုပြီးမှာစစ်သားတွေထံကအမ်မီအလေးပံတလက်ကပိုင်းတလက်နဲ့ကြီးစံတချို့သိမ်းဆည်းရမိခဲ့ကြောင်းသိရပါတယ်ဒီတိုက်ခိုက်တာကိုမွေရခရံပြည်သူ့ကာကွယ်တပ်မတော်တရင်လေးနဲ့မွေရသဘွိုင်းအထူးကွန်မန်ဒိုတပ်ဖွဲ့တို့ပူးပေါင်းလုံဆောင်ခဲ့တာဖြစ်ကြောင်းသိရပါတယ်ဆက်လက်ပြီးတော့ဘီးလင်းမှာရှိတဲ့ဖြက်စည်းခံရတဲ့ကျုံအိတ်ဒရာနဲ့မဆောဒရာတို့ကတော့ယာယီပီဒရာတွေထိုးပြီးတော့ရှင်နေဖြက်တန်းခွက်ပြုနေတဲ့အကြောင်းဖော်ပြပေးပါမယ်။မိုးပြင်းတဲ့ဘီးလင်းမြို့မှာမေလအတွင်းဖြက်စည်းခံခဲ့ရတဲ့ကျုံအိတ်ဒရာနဲ့မဆောဒရာကိုယာယီပီဒရာထိုးပြီးစီးပြီးတော့ရှင်နေကိုတစ်ဖက်ပေတစ်ဖက်ခွင့်စနစ်နဲ့ဖြက်တန်းတော်လာခွင့်ပြုနေရရှိပြီးရှင်နေအလက်ကြာဖြက်တန်းပုံဆောင်ဆိုင်ရတာဟာရင်ကျော်ပိတ်ဆို့မှုများတာကြောင့်ကိုယ်စီစင်းစင်းမှုနှောင့်နေနေရတယ်လို့ဒေသခံတွေကဆိုပါတယ်။ကျောင်းအိတ်တရာမှာတော့ဘယ်လီတရာထိုးထားတာဖြစ်ပြီးတော့ဖြတ်ဖို့အချိန်9မိနစ်လောက်ဆောင်ရတယ်။ကျောင်းအိတ်ဘယ်လီတရာကမဆောတရာကို၄မိနစ်နီးပါးမောင်းရပြီးတော့မဆောတရာရောက်ကနေကာရာမှာရင်ကျောကြက်မှုတွေကြောင့်ဆောင်ရတာတွေတော့ရှိတယ်။လက်ရှိမှာစီတဲ့ရင်ကုန်တင်ရင်တွေတလှက်စီနဲ့အင်းစည်းကနဲ့တခြားရင်တွေတလှက်စီပေးသွားနေတယ်လို့အဆိုပါဒေသခံကဆိုပါတယ်။အဆိုပါတရာမှာရင်ကျောတွေပေးဆိုရတဲ့အကြောင်းရင်းကတော့ခီးသွားမတော်ရင်တွေကုန်တင်ရင်တွေဟာသွားရတဲ့ခီးတို့အမြန်ရောက်လို့တဲ့စိတ်နဲ့ကျော်တက်မောင်းနေရကနေအသွားပြန်ရင်ကျော်ပေးဆူရတာဖြစ်တယ်လို့သိရပါတယ်။ပျက်စီးခဲ့တဲ့ကျော်အိတ်တရာကိုတော့မေလ29ရက်နေ့မှာယာယီတန်ပေါင်းတရာပြုတ်လို့ပြီးစီးပြီးရင်ကြီးရင်ငယ်သားလာရှိနေပါတယ်။ကျော်အိတ်တရာမှာရှိတဲ့မလန်မကန်မှာတော့မဆောတရာကိုဂျွန်လ2ရက်နေ့မှာယာယီတန်ပေါင်းတရာပြုတ်လို့ပြီးစီးခဲ့ပါတယ်။တနမောင်စနစ်ဖြစ်တဲ့အတွက်ရင်ကြီးနဲ့ရှင်ငယ်ဖြတ်တန်းမှုဖြတ်တန်းသွားလာနေရတဲ့အတွက်အချိန်အနည်းငယ်တန်းစီဆောင်ဆိုင်ရတဲ့အခြေအနေမျိုးတော့ရှိတယ်။ဒီအတွက်ကြောင့်ကိုစီစစ်စစ်မှုကနှေးကွေးတယ်လို့ဘီးလင်းမျိုးဒေသခံကဆိုပါတယ်။အဆိုပါတရား၂ဆင်းလုံးအတွက်ရင်းနေသွားလာနိုင်အောင်ယာယီတမောင်တရားအမြန်ထိုးထားတာကိုရွှေတန်လင်းကုမ္ပဏီကတာဝန်ယူလုပ်ဆောင်ခဲ့တာဖြစ်တယ်လို့သိရပါတယ်။ရန်ကုန်မော်လမြိုင်ကောင်းလောင်းမှာရှိတဲ့ကျောင်းအိတ်တရားလက်ပိုက်ကတော့မွန်ကရင်တရဲနိုင်ကနေတခြားပြည်နယ်နဲ့တိုင်းနေကိုခရီးသွားလာရမှာအရေးပါတယ်လို့မြားရီကုံသွေးရှင်နေအထက်ကဖြတ်တန်းနေတဲ့လမ်းပိုက်တစ်ခုဖြစ်တယ်လို့သိရပါတယ်။ဆက်လက်ပြီးတော့ရွှေဘုံမြို့နယ်ပယံပြူစောတိရွာတွင်မှရှိတဲ့စစ်ကောင်စီတပ်သားတွေကိုဒုံးနယ်ပုံကျဲတိုက်ခိုက်တဲ့အကြောင်းဖော်ပြပေးပါမယ်။စကိုင်းတိုင်းရွှေဘုံခရိုင်ပယံပြူစောတိရွာတွင်မှရှိတဲ့စစ်ကောင်စီတပ်သားတွေကိုဒုံးနယ်ပုံကျဲတိုက်ခိုက်မှုစစ်တပ်ဘက်ကထိခိုက်သေးဆုံးမှုရှိတဲ့အကြောင်းရွှေဘုံမြို့နယ်ပြည်သူ့ကာကွယ်အဖွဲ့တာဝန်ရှိသူကဆိုပါရယ်။ဂျုံလာတုံရဲ့ညနေ6နာရီည9နာရီမိနစ်20အထိရွှေဘုံမြို့နယ်ပယံပြူစောတိရွာနဲ့ထိုင်ခြားတပ်ဆွဲထားတဲ့စစ်ကောင်စီတပ်သားနဲ့ပြူစောတိတွေကိုရှေ့ဘုံမြို့နယ်ဘက်ကမှတာဝန်ခံရဲ့ကောက်ကွက်မှုနဲ့တော်လိုင်းတပ်ဖွဲ့တွေကဒုံးနှစ်စီးနဲ့60မမဖုံးသည့်၃လုံးကြဲချတိုက်ခိုက်ခဲ့ကြောင်းသိရပါတယ်။ဒီတိုက်ခိုက်မှုအတွင်းမှာစစ်ကောင်စီတပ်သားနဲ့ပြူစောထိတွေလက်နက်တွေတပ်ဆင်ထားတဲ့နေရာကိုကြားရောက်ပေါက်ကွဲခဲ့တဲ့ကြောင်းစစ်သားနဲ့ပြူစောထိထိခိုက်ဒဏ်ရာရရှိမှုရှိနိုင်ပြီးအရေးအတွက်ကိုအတိမပြုနိုင်သေးဘူးလို့ဆိုပါတယ်။ရှေ့ဘုံမြို့နယ်ပယံပြူရွာကစစ်သားတွေကိုဒုံးနဲ့တိုက်ခိုက်ခဲ့တဲ့စစ်သားထိခိုက်သေးဆုံးမှုရှိနိုင်ပြီးအရေးအတွက်ကိုတော့အတိမပြုနိုင်သေးဘူးလို့ဆိုပါတယ်။ဒီတိုက်ခိုက်တာကိုရွှေဘုံမြို့နယ်ဘက်ကဖလက်ရုံတဲ့ PDO Drone Team Federal ဝင်တပ်ဖွဲ့ကာကဲဖြင့်ရွှေဘုံမြို့နယ်ဘက်ကဖ PDO ဖွဲ့တိုက်နယ်နှင့်နေမီကန်ဘက်ကဖအဖွဲ့တွေဖြစ်ကြတဲ့တာသူဦးကြီးမြားဘက်ကဖမိုးကျိုးမင်းကောင်ဘက်ကဖမြင်းပြူရှင်ဘက်ကဖကျေပြူဝမ်းကြီးဘက်ကဖဂိုရန် EG ZPO SPO
ပကပဖွဲ့တွေကပူပေါင်းလုံဆောင်ခဲ့ပြီးတော့တော်လိုင်းရဲဘော်တွေထိခိုက်မှုရှိဆုတ်ခွာနိုင်ခဲ့ကြောင်းသိရပါတယ်။ဆလဘီတော့စစ်တေမျိုးနယ်ပြိုင်ပြည်ရွာမှာလူဆန်ရဲရဲဆက်ဆက်တပ်ဖြတ်မှုအတွက်ယူကေအစိုးရကစစ်မကောင်ဖြစ်တဲ့ကြောင်းဖော်ပြပေးပါမယ်။မြန်မာနိုင်ငံမှာအရသာပြည်သူတွေပေါ်ကျွလုံတဲ့ရဲဆက်ကြံကြုတ်မှုတွေပုံမှန်ပြလာပြီးသူနဲ့ဆက်လင်းတဲ့ဒရင်အစင်ကစား
မိသားစုအနေနဲ့ UK ဆိုရကတရိယာဆူတောင်းပေးနေတယ်လို့ဆိုပါတယ်။ရက်ဆက်ကြံကြုံမှုတွေကြောင့်ထိခိုက်နင်းနာခဲ့ရတဲ့မိသားစုအနေနဲ့အသက်ရှင်ကျန်ရဲသူတွေကိုကျွန်တော်တို့တရိယာဆူတောင်းပေးနေပါတယ်လို့လည်းဆိုပါတယ်။ဒီရပိုင်းတွင်မှာမြန်မာနိုင်ငံအတွက်အရသာပြည်သူတွေအပေါ်အကြမ်းဖက်မှုဆက်လက်ကျူးလွန်နေတာကိုကြားသိနေရပြီ။အရသာပြည်သူအားလုံးကိုအကာအကွယ်ပေးရမှနဲ့ကျူးလွန်တဲ့ရက်ဆက်ကြံကြုံမှုအားလုံးအတွက်လည်းတာဝန်ခံမှုရှိရမယ်လို့ဗြိတိသျှတန်ယုံကထုတ်ပြန်ထားပါတယ်။ရဲဝကြီးရမှာအရသာပြည်သူ86ဦးတက်မနဲ့အစုလိုက်အပြုံလိုက်တက်ဖြတ်ခံနေရပြီးတော့နောက်ထပ်လည်းအရသာရာကနာရှိအရသာပြည်သူတွေကိုစစ်ကောင်စီပူးပေါင်းတပ်ကဖမ်းဆီးထားတာဖြစ်ပါတယ်။ဆက်လက်ပြီးတော့ပသိမ်ရွအခြေဆိုင်အနောက်တောင်ပိုင်းစစ်ဌာနချုပ်ကစစ်သားတပ်ကိုအလင်းဝင်တဲ့အကြောင်းဖော်ပြပေးပါမယ်။ ARD တိုင်းပသိမ်ရွအခြေဆိုင်အနောက်တောင်ပိုင်းစစ်ဌာနချုပ်စစ်သားတပ်ကိုအလင်းဝင်ရောက်လာတဲ့အကြောင်းပသိမ်ရွပြည်သူ့ကာကွယ်တပ်ဖွဲ့ထံကသိရပါတယ်။မေလ29ရက်မှာတော့ပသိမ်ရွအနောက်တောင်ပိုင်းစစ်ဌာနချုပ်ကစစ်ရနယ်ပစ္စည်းတပ်ခွဲကစစ်သားတပ်ကိုပသိမ်မြို့နယ်ပြည်သူ့ကာကွယ်အဖွဲ့ထံကိုအလင်းဝင်ရောက်ခဲ့ကြောင်းသိရပါတယ်။ဒီလိုအလင်းဝင်ရောက်ခဲ့တဲ့စစ်သားတပ်ဦးကိုမြို့နယ်ဘက်ကဖကကဂေါ်ပြုစုငွေနဲ့ဗမာရှင်၏အစဉ်ပြေစီဖို့နေထိုင်ရေးအလုံးကန်ရရှိရေးနဲ့လူအပ်တဲ့ကုညီထောက်ပံ့မှုတွေဆက်လက်ဆောင်ရွက်ပေးနေရရှိတဲ့ကြောင်းပသိမ်မြို့နယ်ပြည်သူ့ကာကွယ်အဖွဲ့ကဆိုပါတယ်။ဆက်လက်ပြီးတော့အောက်ဖို့မြို့နယ်ဝိုင်းကျေးရွာမှာရဲစခန်းကအရဲတပ်ဖို့ထွက်လာတဲ့စစ်ကောင်စီတပ်သားတွေကိုမိုင်းဆွဲတိုက်ခိုက်တဲ့ကြောင်းဖော်ပြပေးပါမယ်။ပဲခူးတိုင်းအောက်ဖို့မြို့နယ်မှာဝိုင်းကျေးရွာကရဲစခန်းကနေအရဲတပ်ဖို့ထွက်လာတဲ့စစ်ကောင်စီတပ်သားတွေကိုမိုင်းဆွဲတိုက်ခိုက်ရမှာ3ဦးသေဆုံးခဲ့ကြောင်းတရားရီခိုင်ပြည်ရဲကတောင်းရှိသူကဆိုပါတယ်။ဂျော်လာလီရဲ့နေမနက်စင်တိုင်းကမှာအောက်ဖို့မြို့နယ်ဝိုင်းကျေးရွာရဲစခန်းကအရဲတပ်ဖို့ထွက်လာတဲ့စစ်ကောင်စီတပ်သား9ဦးကတော့ရဲစခန်းအဝင်လမ်းကျပ်ရှိတဲ့ပရိသာTNT အပြင်းစာမိုင်း၃လုံးတွဲထောင်ထားတဲ့နေရာကိုရောက်ရှိလာစဉ်မှာတာယာရီခိုင်တပ်ရင်း383နှင့်တပ်ခွဲလီမြောက်ပြောက်ကြားတပ်ဖွဲ့အုပ်ဖို့ကရဲဘော်တွေကစောင့်ကြိုမိုင်းခွဲတိုက်ခိုက်ခဲ့တာဖြစ်ကြောင်းသိရပါတယ်။ဒီမိုင်းခွဲတိုက်ခိုက်မှုတွင်မှာစစ်ကောင်စီတပ်သား၃ဦးပွဲချင်းပြီးသေဆုံးပြီးတော့2ဦးပြင်းထန်ဒဏ်ရာရရှိခဲ့ကစခန်းတွင်းမှာရှိတဲ့စစ်ကောင်စီတပ်သားတွေကစစ်တပ်နဲ့လက်နက်ကြီးတွေနဲ့စခန်းပြင်ကိုမိနစ်20ခန့်ရန်တပ်ပစ်ခတ်ခဲ့တာရောတော်လိုင်းရဲဘော်တွေလက်နက်ယူဆောင်နိုင်ခြင်းမရှိဘဲပြန်လည်ဆုတ်ခွာခဲ့ကြောင်းသိရပါတယ်။ဝိုင်းရဲစခန်းကစစ်သားတွေအခုတလောအပြင်ထွက်အရဲတောင်းနေတာသတင်းရလို့ညတော်ကရဲစခန်းအထွက်လမ်းကျန်လာမှာထရီဒီပြင်းစာမိုင်း၃လုံးကိုပြေသာထောင်ထားတာမနက်စင်နာရီလောက်မှာစစ်သား၅ယောက်အရဲတောင်းဖို့ထွက်လာတာမိုင်းခွင်းကိုရောက်တော့တန်းခွဲလိုက်တာ၃ယောက်ကနေရာမှာတင်ပွေချင်းပြီးတယ်၂ယောက်ကလည်းအခြေအနေသိမကောင်းဘူးအဲ့ဒီစစ်သားတွေမိုင်းဆွဲခံရတာမြင်တော့စခန်းထဲကစစ်သားတွေပြန်ဆွဲယူပြီးတော့စခန်းပြင်ကို89မမလက်နက်၃ချက်ဆက်လက်နဲ့ဒရက်ဆက်ပစ်တာမိနစ်20လောက်ကြာတယ်စစ်သားတွေပြန်ဆွဲယူသွားလို့လက်နက်တွေမရခဲ့ဘူးမင်းလာအုပ်ဘုံကျွမ်းကောင်အဲတုံမျိုးမှာမျိုးပြမစ်ရှင်တွေဆက်တိုက်လုပ်တော့မှာလို့ပြည်သူတွေအနေနဲ့သတိပေးချက်တွေလိုက်နာပေးကြဖို့ပြောချင်တယ်လို့တာယာရီခိုင် PDF တောင်းရှိသူကဆိုပါတယ်။ဒါအပြင်မျိုးပြဆစ်စင်ရည်တွေလုံဆောင်သွားမှာဖြစ်လို့ပြည်သူတွေအနေနဲ့စစ်ကောင်စီတပ်ဖွဲ့ဝင်တွေရဲအုပ်ချုပ်ရေးမှူးရဲမှူးစစ်ရေးမှူးပြူစောတီသတင်းပေးတလန်နဲ့စစ်ကောင်စီလက်အောက်ခံတပ်စခန်းတွေရုံးနေနေမှာနေထိုင်သွားတာမှပြုလုပ်ကြဖို့နဲ့ပူးပေါင်းပါဝင်ပေးကြဖို့မြစ်တာရက်ကန်နဲ့ကြောင့်တာယာရီခိုင် PDF ကတောင်းရှိသူကဆိုပါတယ်။